ရိုးရာလီအားကစားပြိုင်ပွဲဟာဝင်ပြိုင်တဲ့နိုင်ငံတကာပြိုင်ပွဲတိုင်းမှာနိုင်ငံအတွက်ရွှေတစိမ့်အများဆုံးရယူပေးထားနိုင်တဲ့အားကစားအဖွဲ့တစ်ခုပါ။လာမင်းစင်ကူစီးကိန်းမှာလည်းဝင်ပြိုင်တဲ့ကစားနည်းတိုင်းကိုရွှေမှန်းထားပါတယ်။ဒီသတင်းကိုတော့သတင်းနောက်တောက်ကြကတင်ဆက်ပေးပါလိမ့်မယ်။ပြီးခဲ့တဲ့2023စီဂိမ်းမှာအအောင်မြင်ဆုံးအားကစားအဖွဲ့ဖြစ်ခဲ့တဲ့ရိုးရာလေးလော့အားကစားအဖွဲ့က2015စင်ကူစီဂိမ်းပြိုင်ပွဲမှာလည်းရွှေတံဆိပ်တွေရဖို့ပြစ်မှတ်ထားနေပြန်ပါပြီ။ရိုးရာလေးလော့အားကစားအဖွဲ့ကစင်ကူစီဂိမ်းမှာကစားနည်း၈မျိုးဝင်ပြိုင်မှာဖြစ်ပြီးကစားနည်း၈မျိုးစလုံးမှာရွှေရဖို့မှန်းနေပါတယ်။မနေ့ကတော့ကျွန်တော်တို့မီတာ900တို့မီတာ1000တို့မီတာ2000တို့တာဝေးတွေမှာမြန်မာရဲ့အားသာမှုတွေရှိပါတယ်အခုကတော့ကျွန်တော်တို့မီတာ200နဲ့500 1000တို့2000တို့မပါပါဘူးဆိုတော့မီတာ200နဲ့500ဆိုတော့ပြန်ရမှာတော့ဟိုတသိန်းနဲ့တသိန်းကကျွန်တော်တို့သူရင်းကိုတွေမှာပဲအကျိတ်နေပါပဲဒါကျွန်တော်တို့အားသာသမားရောကျွန်တော်တို့တောင်ဝင်းရှိနီးပြားတွေအုပ်ချုပ်သူတွေတော့ဗမာပြည်မှာနေခဲ့ပြီးတော့အားပေးမဲ့ပြည်သက်တွေရင်တမမပြိုင်ပွဲဖြစ်ပါတယ်အခုကဘာဖြစ်လို့လဲဆိုတော့တာတူတွေဖြစ်တဲ့အတွက်တသိန်းနဲ့တသိန်းကတော့ဘယ်အသိန်းမှကျွန်တော်တို့ရှော့တွက်လို့မရပါဘူးအကုန်လုံးကကျွန်တော်တို့ကြိုတင်ပြင်ဆင်ပြီးတော့လုပ်မှဖြစ်တဲ့အတွက်ဒီပွဲကတော့တကယ့်ကိုကြီးကောင်းမဲ့ပွဲလို့လည်းထင်ပါတယ်သို့သော်ကျွန်တော်တို့ရိုးရာလေးတော့အားစားနေရတော့ပြိုင်ပွဲလုံးကိုကျွန်တော်တို့ရွှေတစိမ့်မြုံမှန်းထားပါတယ်ပြီးခဲ့တဲ့စီဂိမ်းမှာရိုးရာလေးတော့အားကစားအဖွဲ့တစ်ဖွဲ့တည်းကပဲရွှေတစိမ့်14ခုထိရယူပေးခဲ့ပါတယ်အင်းရှင်စင်ကာပူနိုင်ငံကလာမယ့်ရိုးရာလေးတော့ပြိုင်ပွဲမှာပြုလုပ်နေကြတာဝေးပြိုင်ပွဲတွေကိုမထည့်ထားပဲတာတူပြိုင်ပွဲတွေကိုသာထည့်သွင်းထားပါတယ်ရှင်တို့ပဲလိုရတယ်ဒီအသက်တရှူပဲဆိုပြီးအရောက်ပဲဟိုတာရှည်ကြတော့သူကအဝေးဆိုတော့ဒီမှာသူအသက်ရှူပဲပုံမှန်လေးပါလေရှိတယ်အဲ့လိုမျိုးခွာရိုးရလေးလောအားကစားအဖွဲ့ကအမျိုးသားကစားသမား14ယောက်အမျိုးသမီးကစားသမား14ယောက်တို့နဲ့အပီးသက်လေးကျင်နေပါတယ်စင်ကာပူစီးကိန်းပြိုင်ပွဲဝင်ပြိုင်မဲ့အပီးသက်လူစည်းရင်းကို2023စီးကိန်းတုန်းကလူစည်းရင်းထက်ပိုအားရတယ်လို့နီးပြားချုပ်ကပြောထားပါသေးတယ်